မင်္ဂလာပါခင်ဗျာ။ခုချိန်ကစပြီး2024ခုနှစ်နိုဝင်ဘာလ19ရက်နေ့မနက်ပိုင်းရေဒီယို NUG ပြည်တွင်းသတင်းများကိုတင်ပြပေးပါတော့မယ်။ကျွန်တော်ကတော့ຫນွေဦးနိုင်ပါ။အခုပထမဆုံးတစ်ပုဒ်အနေနဲ့ပခုတ်ကူမှာခလေးများနေအထိမ်းမှန်ပကြီစာရေးစာကုန်းကပြရွတ်နဲ့ပုံပြောပြိုင်ပွဲများပြုလုပ်တဲ့သတင်းကိုတင်ပြပေးပါမယ်။မကွေတိုင်းပခုတ်ကူမြို့နယ်မှာကပခလေးများနေအထိမ်းမှန်ပကြီစာရေးစာကုန်းကပြရွတ်နဲ့ပုံပြောပြိုင်ပွဲများကို CBE7 မှာပြုလုပ်ခဲ့တယ်လို့ပခုတ်ကူမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။နိုဝင်ဘာလ14ရက်နေ့နဲ့15ရက်နေ့များမှာအမျိုးသားညီညွတ်ရေးအစိုးရ NUG အမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနရဲ့လမ်းညွှန်မှုဖြင့်မြို့နယ်ပအာဖာအဖွဲ့ဝင်များနဲ့မြို့နယ်ပညာရေးအဖွဲ့များကပြုလုပ်ခဲ့တာလို့ဆိုပါတယ်။အထိုင်းမဲ့ပြိုင်ပွဲများကျင်းပခြင်း၊လက်ကမ်းစားဆောင်များပေးဝေခြင်းနဲ့စုပေးခြင်းများပြုလုပ်ခဲ့ကြပြီးတော့ကလေးများကိုအာဟာရဒါနကျွေးမွေးခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်တစောင်းမုံလာပြင်းနေမှာလည်းပခုတ်ကူမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ဝင်များကမြို့နယ်အတွင်းကရက်ကွက်နဲ့ကျေးရွာတချို့မှာမိဘပြည်သူများရဲ့အသက်အိုးအိမ်စီးပွားလုံခြုံရေးအတွက်ကင်းပတ်ခြင်း၊စုံစမ်းစစ်ဆေးခြင်းများဆောင်ရွက်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။ဆလဘီခင်ဦးမှာတစောင်းနိုင်အမတ်တရားအနေနဲ့ပါကဖရဲဘော်များကိုလက်ဆောင်ဖြစ်စည်းများပီကန်ချီးမြှင့်ခြင်းနဲ့ဩဝါဒခံယူပွဲကျင်းပတဲ့တရင်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းခင်ဦးမြို့နယ်မှာတစောင်းနိုင်အမတ်တရားအနေနဲ့မြို့နယ်ပါကဖရဲဘော်များကိုစုံမဩဝါဒပီးခြင်းနဲ့ရဲဘော်များစောင့်ရသည်မှာဝစ်စင်နိုင်ဖို့အနွေးတင်နဲ့အသုံးဆောင်ဖြစ်စည်းများကိုပီကန်ချီးမြှင့်ခဲ့ကြတယ်လို့သိရပါတယ်။နိုဝင်ဘာလ15ရက်နေ့တစောင်းမုံလာပြေးနေ့မှာပြုလုပ်ခဲ့တဲ့အခမ်းအနားမှာမြို့နယ်ပါအဖအနာရကပါအဖခေါင်းဆောင်နဲ့ဌာနဆိုင်ရာအသီးသီးမှတာဝန်ခံများကအခြေခံနိုင်ငံရေးသဘောတရားများဆုံးမစကားများဩဝါဒများနဲ့လက်ညှိုးမှုများအသီးသီးပြောကြားခဲ့ကြတာပါ။အဲဒီနောက်ရဲဘော်များစောင်းရသည်မှာဝစ်စင်နိုင်ဖို့အနွေးတေပါကဖတစိရိုက်ထရက်စုများကိုစီပေးအပ်ခဲ့ပြီးတော့ရဲဘော်များမဖြစ်မနေလိုအပ်တဲ့အသုံးဆောင်ပစ္စည်းများကိုမဲပေါက်ပေးခဲ့တယ်လို့ဆိုပါတယ်။အဆိုပါခန်းနာကိုခင်ဦးမြို့နယ်ပအာဖနာယကပြည်သူ့လွတ်တော်ကိုယ်စားလှယ်မြို့နယ်ပအာဖခေါင်းဆောင်ဒုတိယခေါင်းဆောင်တရားရေးဥက္ကဋ္ဌတရားရေးအဖွဲ့ဝင်တဲ့အဖွဲ့ဝင်နှင့်အခွန်တော်အရာရှိဗန္နာရေးတွဲဘက်ဗန္နာရေးတယံစာတာပြည်သူ့ရင်ခွင်လူသားစာနာလူအခွင့်ရေးမွေးမြူရေးနဲ့ကုသရေးစိုက်ပျိုးရေးလျှက်စေသတင်းပြန်ကြားရေးဆက်သွယ်ရေးတာဝန်ခံများပအဖအဖွဲ့ဝင်ပညာရေးစုတစ်စုမှုမြို့နယ်ပကဖအင်အားစုဖွဲ့ရေးနဲ့လေ့ကျင့်ရေးတာဝန်ခံစစ်လက်နက်စုဆောင်ရေးတာဝန်ခံပအဖရုံးအဖွဲ့မှုမြို့နယ်ပကဖရဲဘော်ရဲမေများတက်ရောက်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ celebrity PSLF TNLE အဖွဲ့အစည်းနဲ့ပတ်သက်ပြီးတော့အတီးပြူးချက်ရယူခြင်းဆိုင်ရာထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်။ PSLF TNLE အဖွဲ့အစည်းနဲ့ပတ်သက်တဲ့သတင်းအချက်အလက်များနိုင်ငံရေးစစ်ရေး move policy နဲ့ယက်တီချက်များအားလုံးပတ်သက်ပြီးတော့အတီးပြူးချက်ရယူရမှာ PSLF TNLE ပြောရေးဆိုခွင့်ရှိသူမှအတီးပြူးခြင်းနဲ့ PSLF TNLE သတင်းနဲ့ပြန်ကြားရေးဌာနမှသတင်းထုတ်ပြန်ချက်ထုတ်လွှင့်မှသာအတီးဖြစ်ကြောင်းသတင်းထုတ်ပြန်ထားပါတယ်။ဒါကြောင့်အချက်ပါနှစ်ခုအတီးပြူးချက်မှလွဲပြီးမြည်သူများရဲ့မေးမြန်းခြင်းဖြေကြားခြင်းဟာ PSLF TNLE နဲ့သက်ဆိုင်ခြင်းမရှိကြောင်းမေးမြန်းဖြေကြားမှုကြောင့်ကိစ္စတစ်စုံတစ်ရာဖြစ်ပေါ်လာပါက PSLF TNLE နဲ့သက်ဆိုင်ခြင်းမရှိကြောင်းထုတ်ပြန်ထားပါရခင်ဗျာ celebrity မန္တလေးမှာအချိန်လွန်လာတဲ့ကားကရဲဂိတ်ကိုတိုက်မိပြီးတော့ရဲ၃ဦးဒဏ်ရာရတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။မန္တလေးတိုင်းမဟာအောင်မြေမြို့နယ်မှာအချိန်လွန်လာတဲ့ကားကရဲဂိတ်ကိုဝင်တိုက်မိခဲ့တာကြောင့်ရဲ၃ဦးအပါအဝင်9ဦးဒဏ်ရာရခဲ့ပါတယ်။နိုဝင်ဘာလ16ရက်နေ့မနက်2နာရီခန့်မှာ62လမ်း39 38လမ်းကြားမှာရှိတဲ့မိုင်တဲယုံအရှိကရဲဂိတ်ကိုတိုတာကလူဂျာကားတစ်စီးကဝင်တိုက်မိခဲ့တာပါ။ဖြစ်စဉ်အတွင်းဂိတ်မှာတာဝန်ကျနေတဲ့ရဲ၃ဦးဒဏ်ရာရခဲ့ပြီးတော့ရင်ပေါ်ပါလာတဲ့အသက်30အရွယ်အမျိုးသားတအူးနဲ့အသက်18နှစ်မှ20ကြာအမျိုးသမီး3ဦးထိခိုက်ဒဏ်ရာရရှိခဲ့တာပါ။ကားပေါ်မှာအမျိုးသားတအူးနဲ့အမျိုးသမီး4ဦးစုစုပေါင်း5ဦးလိုက်ပါလာပြီးတော့ညအချိန်မတော်ပြန်လာတာကြောင့် KTV ဒါမှမဟုတ်ကလပ်တစ်ခုခုကပြန်လာတာဖြစ်နိုင်တယ်လို့ဒေသခံတွေကဆိုပါတယ်။ရင်မောင်းဖြစ်သူအမျိုးသားနဲ့ကားကိုတော့ရဲကသိမ်းဆီးသွားခဲ့ကမဟာအောင်မြေရဲစခန်းမှာအမှုဖွင့်ထားတယ်လို့သိရပါတယ်ခင်ဗျာ။ဆလဘီဖအံမျိုးမှာတစောင်းနိုင်မီးပုံးပြန်အိမ်ပေါ်ပြုတ်ချမှုကြောင့်ကားတစ်စီးနဲ့အဆောင်နှလုံးမီးလောင်တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။နိုဝင်ဘာလ15ရက်နေ့တစောင်းမုံလာပြည်နေ့ည7နာရီဝန်းကျင်မှာကရင်ပြည်နယ်ဖအံမျိုးမွေးမြူရေးဆောင်နှဩစာမီးဩစာဆက်ယုံရှိဝန်တန်းအင်ယာရဲ့အိမ်ခေါင်မိုးပေါ်မီးပုံးပြန်ပြုတ်ချပြီးတော့မီးလောင်မှုဖြစ်ပွားကအဆောင်နှလုံးနဲ့ကားတစ်စီးမီးလောင်ပျက်စီးခဲ့တယ်လို့ဒေတာသတင်းများအရသိရပါတယ်။မီးသက်တွေရောက်လာပြီးတော့မီးငြိမ်းသက်နိုင်ပြီးမယ်အဆောင်နှလုံးနဲ့ကားတစ်စီးကတော့မီးလောင်ကလူထိခိုက်မှုမရှိဘူးလို့သိရပါတယ်ခင်ဗျာ
ဆလဘီတောင်ကြီးတဆောင်းတိုင်ပွဲ၄ရက်အတွင်းအယောက်80ကျော်ထိခိုက်ဒဏ်ရာရတဲ့တရင်ကိုတင်ပြပေးပါမယ်။တောင်ကြီးတဆောင်းတိုင်ပွဲ၄ရက်အတွင်းထိခိုက်ဒဏ်ရာရရှိသူအယောက်80ကျော်ရှိကြောင်းခန်းသားငောင်းမှတရင်ဖော်ပြထားပါရယ်။နိုဝင်ဘာလ17ရက်နေ့မှာစတင်ကျင်းပခဲ့ပြီးတော့နိုဝင်ဘာလ14ရက်နေ့အထိမုံဖုံးပြန်ရန်ထိခိုက်မိခြင်းအမှုလွန်တတိလစ်မေမျောခြင်းရန်ဖြစ်ခြင်းရင်တိုက်မှုစတာတို့ကြောင့်ထိခိုက်ဒဏ်ရာရရှိသူ80ကျော်ရှိတယ်လို့သိရပါရယ်။ပင်မဝင်ပေါက်လမ်းကြောင်းတစ်ခုပဲပေးဝင်ပြီးတော့ပြေးကျက်နေတာကြောင့်မိန်းကလေးတွေကလေးငယ်တွေအချို့သတိလစ်ခြင်းမိဘုံပြန်အနီးကပ်ကြီးတဲ့လူတွေရမ်းထိခြင်းစိတ်ဆင်ရှေးမှာရမ်းဖြစ်ခြင်းတို့ကြောင့်ထိခိုက်ဒဏ်ရာရရှိသူအများစုဟာစစ်ရှောင်များနဲ့နေဝေးကလူများဖြစ်ကြောင်းသိရပါရခင်ဗျာ။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောင်ခါရှဲကပေးပို့ထားတာဖြစ်ပါရခင်ဗျာ။